ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C ရခိုင်တက်တော် AA အတွက်ရမုံငွေရှာပေးနေတယ်ဆိုပြီးကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်90ညနဲ့တရားစွဲဆိုခံထားရတဲ့ကိုအောင်မျိုးဝင်းကိုရန်ကုန်နောက်ပိုင်းခရိုင်ကျန်းရုံးကစက်တင်ဘာ3ရက်နေ့မှာထောင်ဒဏ်15နှစ်အမိန့်ချလိုက်ပါတယ်2014ခုနှစ်မှာစပြီးထိုင်းနိုင်ငံပထုံတနီမြို့မှာ ULA AA အတွက်ရမုံငွေကောက်ခံပေးတာနဲ့ AA နဲ့ဆက်ဆက်တဲ့အခြားနှုတ်ရှားမှုတွေပြုလုပ်ခဲ့တယ်ဆိုပြီးမြန်ကုန်မြို့နယ်စခန်းဘုံကတရားလုံလုံတိုင်တန်းခဲ့တာဖြစ်တယ်လို့နောက်ပိုင်းခရိုင်တရားရုံးရဲ့ဒုတိယခရိုင်တရားသူကြီးဦးစောစောထွန်းကပြောပါတယ်ကျွန်တော်တို့ဒီနေ့ရန်ကုန်နောက်ပိုင်းခရိုင်တရားရုံးမှာရေမှုတင့်ရွှေရတရားလုံပြုလုပ်ပြီးတော့ကိုအောင်မျိုးဝင်းခေါ်မျိုးဝင်းခေါ်နှာခေါင်းပေါ်ကိုကြံဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်90ညာအရဆွဲဆိုတဲ့အမှုပြုဖတ်ပါတယ်ဒီနေ့မှာတော့အပိတမိန်ချမှတ်ခဲ့ပါတယ်အပိတမိန်ရတော့တေခံအောင်မျိုးဝင်းခေါ်မျိုးဝင်းခေါ်နှာခေါင်းအားအကြံဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်90ညာအရပြစ်မှုထင်ရှားသည့်အတွက်အလုံးနှစ်ထောင်ဒဏ်15နှစ်15နှစ်တတိကြာခံစီရန်နဲ့ထောင်ဒဏ်များချုပ်ရံများကိုထုတ်လုပ်ကြာခံစီရန်အမိန့်ချမှတ်ခဲ့တာကိုတင်းထုတ်ပြန်ပါတယ်ရခိုင်သေးစင်ကူဥက္ကဋ္ဌကိုဟင်းစောအေကောင်းဆောင်ဘိုးချုပ်ထွန်းမြတ်နိုင်ရင်ညီကိုအောင်မြတ်ကျော်ကိုထွန်းအေးကိုရဲကျော်ထက်မဲအေးမြတ်မုံနဲ့ကိုတင်လိုင်ဦးတို့6ဦးကို2019ခုနှစ်ဇူလိုင်9ရက်နေ့နဲ့10ရက်နေ့တွေမှာစင်ကာပူနိုင်ငံမှာရှိတဲ့၎င်းတို့ရဲ့နေအိမ်တီးတီးမှာစင်ကာပူ CID လာဝကနဲ့ရဲတွေကဝင်ရောက်ဖမ်းဆီးခဲ့ပါတယ်။ AA အတွက်ရမုံငွေရှာပေးနေတာကြောင့်၎င်းတို့ကိုဖမ်းဆီးရတာဖြစ်တယ်လို့စင်ကာပူအစိုးရကထုတ်ပြန်ခဲ့ပြီးဇူလိုင်10ရက်နေ့မှာပြည်နယ်နယ်ပေးခဲ့တာပါ။ရန်ကုန်ကိုပြောင်းလာတဲ့၎င်းတို့6ဦးနဲ့ကိုအောင်မျိုးဝင်းအပါဝင်ဆက်ဆက်သူ3ဦးစုစုပေါင်း9ဦးတို့ကိုအချိန်နေရာမတူဘဲရဲတပ်ဖွဲ့ကတီးကြစီဖမ်းဆီးလိုက်ပြီးကိုအောင်မျိုးဝင်းကိုအကြမ်းဖက်မှုဥပဒေပုံမှ90ညနဲ့2019ခုနှစ်စက်တင်ဘာ9ရက်နေ့မှာနောက်ပိုင်းခရိုင်တရားရုံးမှာတရားစွဲဆိုခဲ့တာပါ။မှုဖွင့်တရားစွဲပြီးတနစ်ခန့်အကြာမှာယခုလိုထောင်ဒဏ်15နှစ်အမိန့်ချလိုက်တာဖြစ်ပါတယ်။ကျန်ရှီဦးကိုတော့ပုံမှ90ည52ကာဂျီလိုနဲ့တရားစွဲဆိုထားတဲ့အမှုမှာအပြစ်ပြတ်သေးပဲတရားလူပြတက်တွေကိုစစ်ဆေးနေစေဖြစ်ပါတယ်ခင်ဗျာ။